စစ်ကောင်စီကစစ်အင်အားတိုးချဲ့လာနေတာကြောင့်ကချင်ပြည်နယ်ဘူတာအုံမြို့နယ်အတွင်းတိုက်ပွဲတွေပြင်းထန်လာပြီးစားဝတ်နေရေးပုံမှန်ခက်ခဲလာမှာကိုစိုးရိမ်နေကြတယ်လို့ဘူတာအုံဒေတာခန့်တွေကပြောပါတယ်။ဒီအကြောင်းကိုနူးနူးကတင်ဆက်ပေးထားပါတယ်။မေလနောက်ဆုံးပတ်တွင်ဘူတာအုံမြို့မှာစစ်ကောင်စီရဲ့စစ်ကားအစီ40ကျော်စစ်အာဏာကျော်လောက်လုံခြုံရေးအပြစ်အဆုံနဲ့ရောက်ရှိလာတဲ့အတွက်ပြည်သူတွေစိုးရိမ်နေကြတာဖြစ်ပါတယ်။စီအနာသိမ်းပြီးတဲ့နောက်အခုလိုမျိုးလူရိတ်ခါတွေရောက်လာတာပထမဆုံးအကြိမ်ဖြစ်တယ်လို့ဘူတာဦးဒေရခန်တို့ကပြောပါရယ်ဒါမတက်တာလေနနေရှိလာတယ်ပေါ့နော်အဲခါကျတော့သူတို့နှစ်တိုင်းခါတိုင်းတက်တော့တခုကျလူမရတဲ့ခါကျတော့လာမလုံချုံလိုက်ရတာပြီးတော့ဟိုအရင်တော့ကျွန်တော်ဒီဘူတာဘက်မှာတိုက်ပွဲဖြစ်တော့လေရောက်လာတဲ့အခွင့်ရှိတာဟုတ်အဲ့ဒါအင်းနဲ့ပေါင်းပြီးတော့သူတို့လုံချုံရေးယူတယ်သူတို့ကြားထားတယ်နနစ်သာကြာမြင့်ပြည်တဲ့နောက်စီရင်ရအများအပြားပြန်လည်ရောက်ရှိလာတဲ့အတွက်ဒေတာတွင်တိုက်ပွဲတွေပြင်းထန်လာမှာကိုပြည်သူတွေကစိုးရိမ်နေကြတာဖြစ်ပါတယ်။တိုက်ပွဲတွေဖြစ်ပွားလာပြီးတွာလာရဲ့ခက်ခဲကစားဝတ်နေရဲ့အခက်ကြုံလာမှာကိုလည်းစိုးရိမ်နေကြတယ်လို့ဒေတာခအမျိုးသားတစ်ယောက်ကပြောပါတယ်။ပြည်သူလူထုတွေကဒီစားတာတောက်တာအစစီစစ်တက်လာမယ်လမ်းတွေပိတ်သွားမယ်ဆိုတော့ဒီလုပ်ငန်းတွေပတ်မှုကနောက်ကျနိုင်တယ်။ဟိုရန်တန်သွားနေတာပေါ့အဲ့လိုမျိုးတော့စိုးရိမ်မှုတော့ရှိပါတယ်။အခုလိုမျိုးစစ်ကောင်စီဘက်ကစင်ရအလုံးအရင်တူးချေနေတဲ့အနေအထားတွေကြောင့်ဒေသခံပြည်သူတချို့ကလည်းတိုက်ပွဲတွေဖြစ်ပွားပြီးစစ်နယ်ရိတ်ခါပြက်လက်မှောက်စိုးရိမ်တဲ့အတွက်ကြိုတင်ပြင်ဆင်မှုတွေစလုပ်နေတဲ့သူတွေလည်းရှိရလို့ဘူတာအိုဒေသခံတွေကဆိုပါတယ်။ဟိုရန်ကြီးစုထားတဲ့စနေလက်ပေါင်းများစွာလည်းတော့မဟုတ်ဘူး။တလဖြစ်ကောင်းဖြစ်နေတယ်။ဥမာလက်ပေါင်း15တဲ့ဖြစ်ကောင်းဖြစ်နေတယ်။အဲ့လိုမျိုးအဲ့လောက်ပဲဟိုစုထားနေတဲ့အနေထားတော့ဖြစ်ပါတယ်။2022ခုနှစ်ဖေဖော်ဝါရီလနဲ့မတ်လကြာပူတာအူမြို့နယ်အတွင်းတိုက်ပွဲတွေအဆက်မပြတ်ဖြစ်ပွားခဲ့တာကြောင့်ပူတာအူမြစ်ချနာကားလမ်းရပ်တန့်ကကုန်ပစ္စည်းဈေးနှုန်းမြင့်တက်တာတွေ73စီပြက်လက်တာတွေဖြစ်ပွားခဲ့သေးတယ်လို့ဒေတာခန်တွေကပြောပါတယ်ပူတာအူမြို့နယ်ဟာကုန်လမ်းတစ်ခုတည်းနဲ့ပဲကုန်ပစ္စည်းတွေတည်ယူပို့ဆောင်ရတဲ့မြို့ဖြစ်တဲ့အတွက်တိုက်ပွဲတွေဖြစ်လာရင်လမ်းတွေပိတ်ကုန်တာမျိုးကုန်ဈေးနှုန်းတွေတက်လာတာမျိုးဖြစ်လာမှာ ው မစ်ချနာဆွန်ဘရာဗွန်ပူတာအူလမ်းတစ်လျှောက်ကပြည်သူတွေနဲ့ပူတာအူမြို့ခံတွေကစိုးရိမ်နေကြတာဖြစ်ပါတယ်